ဒီ2016ကာလမှာဦးသိန်းစီအစိုးရလက်ထက်မှာဘိုးမန်ဥပဒေနဲ့အညီလွတ်လပ်စွာရည်တည်လို့ရတဲ့အဖွဲ့အစည်းဖြစ်သွားတယ်။ဖြစ်သွားပြီးအခါမှာဒါပေမဲ့တိသာထင်ရှားတဲ့ဟိုဆိုရဘူး mandatory policy ကိုတိသာပြောင်းလဲခဲ့တာဘာတစ်ခုမှမတွေ့ခဲ့ဘူး။အခုကတော့ဟိုတင်ငင်အောင်အနေသားတစ်ခုရဝင်ထိန်းချောင်းမိတဲ့အဆင်ပဲ။အဲ့ဒါပူတာလေးလောက်တာလေးအခုတော့မြင်နေတာပေါ့။မြင်နေတာဆိုအလုံးလုတ်ပိုင်ခွင့်နေဟိုသမွေးဝမ်းကြောင်းဒီဘက်မှာမန်နေဂျာလုပ်တဲ့လုပ်ငန်းတွေကိုလည်းဘယ်လိုသူကတကယ် तू ကဘယ်လောက်ကြီးရှုနိုင်မလဲဆိုတာလည်းအများကြီးအကိုတို့ကညှော်လင့်တာပေါ့နိလက်ရှိပုံပန်ဥက္ကဋ္ဌရဲ့အသက်အရွယ်နဲ့သူ့ရဲ့အတွေ့အကြုံကတော့တကယ်အားရစရာကောင်းပါတယ်တကယ်သူ့နေရာကိုဝင်တဲ့လူကတကယ်ကိုခက်သစ်ပေါ့နော်ပုံပန်ရဲ့လုံလုံလုံကြီးတွေသဘောတရားတွေဒီလိုမျိုး management model တွေကိုတကယ်ကြောင်းကြောင်းကျင်ကျင်တတ်တတ်ကြောင်းကြောင်းနဲ့လက်တွေ့ရောစာတွေ့ရောနိုင်ငံတကာနဲ့ဆက်ဆံရေးရောအစိုးရဌာနတွေနဲ့ဆက်ဆံရေးရောတောင်းပေါင်းဆောင်ကကြွန့်ကျင်တဲ့ရည်ချင်းပြည့်တဲ့လူတွေဖြစ်စေချင်တာပါပဝင်းနိုင်ငံတွေဆိုလောက်ကောင်ကမ္ဘာနိုင်ငံတွေချင်းမှာဘယ်ဒီဖက်တာတွေမှာဘယ်လိုမျိုးအပြောင်းလဲလုပ်ရင်ဘယ်မူဝါဒတွေဘယ်လိုအပြောင်းလဲလုပ်ရင်ပြည်တွင်းလုပ်ငန်းရှင်တွေပြည်တွင်းနိုင်ငံသားတွေတို့နိုင်ငံဖွံ့ဖြိုးတိုးတက်မှုတွေကိုအများကြီးဦးဆောင်မှုရှိမလဲဆိုတာကိုကျွန်တော်တို့ဟိုလိုင်းလိုင်းနိမေပေါ့နော်လိုင်းရုံးကြီးတွေဖြစ်နိုင်ဖို့ကျွန်တော်လိုအပ်တယ်အမေရိကန်မှာဆိုရင် Fed Chairman ဆိုတဲ့အုပ်စုဘိုးဘန်ဥက္ကဋ္ဌပေါ့သူကစကားအသိအေးပါတာပဲဗျအဲ့အမေရိကန်မှာအဲ့လို level တခုရောက်ဖို့ဆိုတော့အများကြီးလောက်အောင်မှာပေါ့အကိုတို့ဒီက infrastructure အများကြီးတည်ဆောက်အောင်မယ်လို့အကိုထင်တယ်အဲ့ဒီအတွက်ခုနလိုပြောင်းလဲစဉ်သိရှိတဲ့လူတွေဥဆောင်တာအကိုကလူကိုမပြောလို့မူတွေကိုပဲပြောလို့ပြီးခဲ့တဲ့နှစ်မှာကျွန်တော်တို့နိုင်ဘိုးဘန်ကြီးညာချက်တခုထုတ်ခဲ့တယ်နိုင်ငံသားဘန်လုတ်ပိုင်ခွင့်ပေးလုတ်ကန်ခွင့်ပေးထားတဲ့ဘန်အဖွဲ့အစည်းရှိတယ်ဒီဘန်အဖွဲ့အစည်းတွေကိုဒီ export financing ပေးဖို့အတွက်ခွင့်ပြုလိုက်တယ် export financing financing လုတ်ပေးမယ်ဆိုတော့ info တရွက်လေးမှာ endorsement လုတ်ပေးတာဟာဒီ supply chain တရောင်းလုံးမှာရှိတဲ့စံသွားကဏ္ဍကြီးတစ်ခုလုံးကိုတိတာထင်ရှားတဲ့ reset တွေရစီတယ်ဆိုတော့ကျွန်တော်ပြောချင်တာအဲ့တော့ဘာဖြစ်လဲဆိုတော့ဟိုအခြေခံဈေးလည်းကောင်းသွားတယ်အခါမှာကျွန်တော်တို့ဒီ industry ကပို့ပြီးတော့ develop ဖြစ်လာတယ်ဒီလိုမျိုးတိတာထင်ရှားတဲ့ policy မျိုးတွေကိုမြန်မြန်ဆန်ဆန်တွတ်တွတ်လက်လက်များများလေးဘိုးဘန်ဆောင်ကြီးပေးနိုင်ရင်ကျွန်တော်နိုင်ငံစီးပွားရေးကငါတို့အများကြီးဖွံ့ဖြိုးသွားမယ်နိုင်ငံတကာနိုင်ငံသား tourism တွေလာတယ်ဆိုလို့ရှိရင်ဒီမှာဘာအခက်ခဲလဲဆိုတော့ငွေလဲတဲ့နေရာမှာအခုတို့ငွေလဲလုပ်ငန်းတွေမှာဒေါ်လာတရာတန်ပေးရင်ဟိုခဲတန်ရာလေးပါတာအစမယူတာမျိုးမျက်နှာလေးကပွန်းနေတာမျိုးဆိုတာကအခုတို့စီမှာပဲအဲ့ဒီဟာတွေကတော်တော်လေးဖိရက်ကြီးတယ်လူတော်တော်များများနဲ့မိပြက်ရတဲ့ပြဿနာလေးမှာဒါပါတယ်ဆိုတော့အဲ့လိုဟာမျိုးတွေကိုအခုတို့ဒီမှာရှိတဲ့ဘန်ကွဲအသီးသီးကနေပြီးတော့လက်ခံပေးလိုက်နေမယ်ဒါတွေအားလုံးကဟိုအစ်စ်ပြင်ပြီးရောဆိုပြီးတပြေးတည်းညီတဲ့ယူပေးမယ်ဆိုလို့ရှိရင်ဒါတွေကဟိုတစ်ဖက်ကတူရစင်လုပ်ငန်းကိုလည်းကူညီရရောက်တယ်ပေါ့နော်တိုင်းပြည်လေဟိုမျက်နှာရတာပေါ့အဲ့လိုမျိုးဖြစ်တာအခုကမဟုတ်ဒီကနေဖက်ပြီးတော့ထိုင်းနိုင်ငံလောက်ရောက်ရင်ဟိုအကုန်လုံးလဲလို့ရနေပြီဆိုတော့အနေထားရှိတယ်ပြီးခဲ့တဲ့နှစ်မှာကျွန်တော်ပြီးခဲ့ဒီအမှာဘိုးဘန်ဒုဥက္ကဋ္ဌတယောက်ကပြောရတယ်ကျွန်တော်တို့ဒီလာမယ့်2020အထိ9နှစ်အတွင်းမှာအထုံးလုံးချဖို့အစီအစဉ်မရှိဘူးဆိုတော့ကျွန်တော်တို့အရန်အော်ပါတယ်ကျွန်နိုင်ငံအထုံးလုံးများတွေဒီနိုင်ငံကိုတိစောက်တဲ့ခါမှာအရန်ခက်ခဲဒီတုံးတော့ကျွန်တော်တို့ချမှရမယ်အဲ့လိုချမှကျွန်တော်တို့တွေကပတ်ဝန်းကျင်နိုင်ငံတွေရှင်ပြန်လို့ရမယ် conservative ဖြစ်တဲ့ဟိုအတွေးအခေါ်အမြင်မျိုးတွေဆိုရင်တော့ကျွန်တော်နိုင်ငံရွေးဖို့ဆိုတော့နောက်နှစ်20မျိုးနဲ့နောက်တဲ့50ကျားလဲစင်ကူမီးဖို့ဆိုတော့ဘယ်လိုမှမဖြစ်နိုင်ဘူးပြောင်းလဲချိန်တိုင်းတော့ပြောင်းအောင်ပြောင်းအောင်ပါပဲနော်လက်ရှိပြောင်းတဲ့လူတွေဗမာပြည်တိုင်းပြည်ရဲ့အခြေအနေအမှန်ကိုနော်လက်ရှိ on ground မှာဖြစ်နေတာကိုအမှန်သိဖို့ပဲတိုင်းပြည်မှာဖြစ်နေတဲ့အမှန်ကိုသူများနိုင်ငံမှာလှုပ်တယ်လို့ရဲဝံပြက်ပြက်သားသားတရားဝင်လှုပ်ပြပေးဖို့ပဲလိုပါတယ်ဒါနမိဖြစ်ပြီးတော့တာဝန်ယူမှုရှိရှိနဲ့ရဲရဲဝံဝံနဲ့ပြုတ်ပြောင်းလဲမှုတွေကိုလှုပ်ပေးနိုင်တဲ့ဘိုးဘန်ကိုဥဆောင်တဲ့အဖွဲ့အစည်းဘုတ်အဖွဲ့ဖြစ်နိုင်ဖို့အတွက်ကျွန်တော်ဒီနေ့ကနေအကြံပြုတိုက်တွန်းလိုပါတယ်